BBC အင်္ဂစားသတင်းဌာနရဲ့နာမည်ကျော်ဘောလုံးဝေဘ်သုံးသပ်သူတွေဖြစ်တဲ့ Ian Rice, Martin Keown နဲ न न ့ Giles တို့က2018-2019ဘောလုံးရာသီပရီးမီးယားလိဂ်ပြိုင်ပွဲမှာလီဗာပူးအသင်းပိုဆွန်းနိုင်တယ်လို့ခန့်မှန်းပြောကြားခဲ့ပါဗျာ။ BBC ရဲ့ဘောလုံးဝေဘ်သုံးသပ်သူ24ဦးကိုပရီးမီးယားလိဂ်ချန်ပီယံဆုအတွက်ခန့်မှန်းစီခဲ့ရမှာ21ဦးကလက်ရှိချန်ပီယံမန်စီးတီးကိုရွေးချယ်ခဲ့ပြီးလီဗာပူးအသင်းကိုချန်ပီယံဖြစ်နိုင်မယ်လို့ခန့်မှန်းသူ3ဦးပဲရှိခဲ့တာဖြစ်ပါတယ်။လီဗာပူးအသင်းဟာအခုနှစ်ဘောလုံးရာသီမှာ Allison ပါပင်းကိုကီတာနဲ့ရှက်ကီရီတို့၄ဦးကိုပေါင်390နီးပါအထိအကောင်ကျခံပြီးခေါ်ယူအပြည့်ထားတဲ့အတွက်လက်ရှိချန်ပီယံမန်စီးတီးကိုအဓိကချင်းချောင်းနိုင်တဲ့အသင်းဖြစ်လာနိုင်တယ်လို့အများစုကခန့်မှန်းနေပါဗါတဲ့ဒါပေမဲ့ပြိုင်ပွဲတချို့ကတော့လီဗာပူးအသင်းပိုဆွဲနိုင်တယ်လို့ခန့်မှန်းခဲ့ကြတဲ့ Ian Rice Martin Kiwon ရဲ့ Golist တို့၃ဦးကိုညံ့နေတဲ့သူတွေလို့လောက်ပြောင်ခဲ့တယ်လို့သိရပါဗါတယ် ဒါအပြင်ဘောလုံးဝိဘက်သူ24ဦးမှ6ဦးကအာဆင်နယ်အသင်းကိုအဆင့်၄နေရာရနိုင်တယ်လို့ခန့်မှန်းခဲ့ပြီးဂျင်းနဲ့28ဦးကတော့ချန်ပီယံလိဝင်ကွက်ဆုံရှုံးရနိုင်တယ်လို့ခန့်မှန်းခဲ့ပါ